ချောင်းနဲ့ဘဝဟာခဏပါပြောသလိုပဲသွားကြိုးတွေ့ထားလို့မရတဲ့လောကကြီးမှာဥပနေအောင်မလားလို့ချီမိုးခဲ့ရဲ့ကြအောင်မလဲအားလုံးပြင်ကားတွေပါခြေလမ်းတွေပေါ်ပေါ်ပဲထားလူတိုင်းဝေးပွားခြင်းရဲ့ဆုံး